ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေဒီရောက်ကတော့မေးထားတဲ့သူကတော့ကိုဆွေနိုင်ပါဟုတ်ပြီပေါင်းတယ်ရရင်တော့မေးတာပါပေါင်းတယ်ဟုတ်ပြီမြန်မာပြည်အလေပိုင်းပေါ့လေဟုတ်တော့သူ့ရဲ့အမျိုးသမီးအတွက်မေးထားပါတယ်ဆရာကြီးဟုတ်ပြီဗျာသူ့ရဲ့အမျိုးသမီးနာမည်ကမတ်ဝင်းဝင်းနဲ့အသက်က35နှစ်ပါတဲ့35ခလေးမရှိပါဘူးတဲ့ဟုတ်ပြီဟုတ်ဘယ်ဘက်တစ်ချမ်းလုံးလေဖြတ်ထားတာတဲ့5လရှိပါပြီဘယ်ဘက်တစ်ချမ်းလုံးလေဖြတ်ထားတာနော်ဟုတ်ပြီအခုတော့တဲ့ဒုတ်ကောက်နဲ့လမ်းလျှောက်လို့ရပါပြီတဲ့ဟုတ်ပြီလျှောက်ပြီအဲ့ဒါမပြင်းနဲ့နော်ဟုတ်ပြီအထိုင်ထမရသေးပါဘူးတဲ့လက်လဲမြောက်လို့မရသေးပါဘူးဟုတ်ပြီလက်မောင်းရင်းကလည်းနာပါတယ်ဒါပေါ့ဖြည်းဖြည်းချင်းဘလို့ဆက်ပြီးကုသရမလဲဆရာကြီးတဲ့ဟုတ်ပြီကျေးဇူးပြုပြီးအစားအသောက်နေထိုင်လေးကျင်ကန်းညွှန်ကြားပေးပါခင်ဗျာတဲ့ဟုတ်ပြီဗျာဟုတ်သူမိတဲ့မိခွေလေးကိုတမိလိုင်းလေးတားထားမှာတိတ်ကသူအစားအသောက်တည်ကျင်တယ်နော်ဟုတ်နှစ်ကပါတယ်လေအနေထိုင်လေးကျင်ကန်းနေထိုင်၃ကလေးကျင်ကန်းလေးကျင်ကန်းဟုတ်ပြီအစားအသောက်နဲ့ပတ်သက်လို့အရင်ပြောမယ်သားကြီးတာမိတွေမျိုးရဲ့မှာဒီယောဂာနဲ့အကြော်နဲ့လုံးဝမတည်ဘူးအဆက်နဲ့လုံးဝမတည်ဘူးအကြော်အဆက်နှစ်ခုရက်လိုက်ပါလို့ဥပမာအားဖြင့်ဤကြကွေးလို့စမှုစားလို့ဘုရားကျော်လို့အစာမျိုးခလေးလေးတွေစားတဲ့လေနဲ့ဖောင်းထားတဲ့လေပေါင်းတို့လေပွားတို့ငမိုးကြော်အားလို့ကြော်အကြော်မျိုးအဲ့ဒီအကြော်ရယ်နော်ဆက်တော့အစာများပေါ့နော်အာဘူးရှာဘူးတို့မုံဒီတို့တင်မောဒီတော်တို့မာလာရှန်ကောတို့ပေါ့တန်ဆေရက်မိဘဖြည့်တိုင်းလည်းပြောတယ်အရှိရလည်းအများကြီးပြောရတယ်အခုလည်းပြောမယ်ဟောပြောနေရတာပဲနောက်တော့မိဘတွေလည်းထပ်ပြောရတာဘာကြောင့်လဲဆိုတော့ဒါတွေအစားအသုံးများကြတာဟုတ်သူဘာလို့လဲလို့ပြန်ကြည့်ရင်ကျောင်းနေကျောင်းနေမှာမူလတန်းကြောင်အလေတန်းကြောင်အထက်တန်းကြောင်တက်ကူတူဒီမှာကြည်လဲပဲအဲ့ဒီအစာတွေစားကြတယ်ဘာလို့စားလဲဆိုရောင်းတဲ့လူကရောင်းတာဟုတ်ရောင်းတဲ့လူကပြောမှာပေါ့သူတို့စားတာဟုတ်လို့အဲ့ရောင်းသူနဲ့စားသူနှစ်ခုကြားထဲမှာရောင်းသူလည်းရောင်းစားသူလည်းစားတော့ချက်မရည်ထိခဲ့ကြတာပေါ့ဒါပြင်အဲ့လိုအကြော်အဆက်ရက်ပြီးတော့အချင်းအခါကိုစားတဲ့အလေအထလေးမြဲအောင်အစာလဲစီစီလဲစာဆိုတံပိုးကိုတံပိုးထားပြီးစားသုံးကြပါလို့ပြောကြင်ပါတယ်ဟုတ်အစာလဲစီစီလဲအစာလဲစီစီလဲစာတော့လူတီများတယ်เนาะသမီးသူ့ရဲ့နောက်ွယ်မှာမတည့်သောအစာသည်အနီးကပ်ပြီးတကယ်ကြောက်စရာအကောင်းဆုံးပေးသည်မတည့်သောအစာအစိတ်ပဲသမီးရဲ့ကြောက်မလို့အစာကိုပြုပြင်ရင်အားဖြင့်ကိုယ့်ရဲ့ကျမ်းမာရေးကိုကိုရှင်းတောင်းကိုယ့်ရဲ့ကျမ်းမာရေးကိုလမ်းဆန်းလောက်ကျမ်းမာတဲ့သူဟာချမ်းသာတယ်ကျမ်းမာတဲ့သူဟာပျော်ရွှင်တယ်အာရောဂျပရမလာဘဆိုတာကျမ်းမာခြင်းဆိုတာလက်တပါလို့လူလူလေးပြောမှာတဲ့ကျမ်းမာခြင်းဆိုတာလက်တကာတွေလက်ထက်မှာအကြီးဆုံးလက်ပါတဲ့မြတ်စွာဘုရားရှင်သာရိပုတ္တရာကပြောတယ်ကျမ်းမာခြင်းဆိုလက်ကဘာလို့အကြီးဆုံးလက်လဲဆိုရင်ကျမ်းမာနေတဲ့သူကသူဘာလိုချင်တယ်လဲပညာလိုချင်တာပညာကိုထက်ထက်မြင့်မြင့်ပေါ့ပေါ့ရောက်ရှာလို့ရတယ်ကျမ်းမာနေသူကစီးပွားရှာမလားစီးပွားကိုနူးနူးကြကြတက်တက်ကြကြရှာလို့ရတယ်ကျမ်းမာနေသူကသူလှုပ်ချင်တာအားလုံးလို့ရတယ်သမီးဟောကျမ်းမာခြင်းဆိုတာလက်တပားဆိုရယ်ကျမ်းမာခြင်းဆိုတာလက်တကာတွေလက်ထဲမှာဘာဖြစ်ဆုံးလက်တယ်အကြီးဆုံးအကြီးဆုံးလက်ပါလို့ဒါလေးလက်မလွတ်အောင်နော်မြတ်စွာဘုရားရဲ့တရားတော်မြတ်စွာဘုရားရဲ့အစိုးအမကိုနားတော့နားလဲတော့အဖြစ်ကျမ်းမာခြင်းဆိုတာယူဆိုင်ကြဖို့ဆေးရတိုက်တွန်းနှိုးဆော်ပါတယ်လို့โอเคป่ะตัวอ่ะป่ะเนาะเบเบตะชั้นลงเล่ဖြတ်ထားတာ9ลาရှိရဲ့အတွက်ကြောင့်မို့အထိုင်ထားတော့မရသေးဘူးတဲ့လက်ကလည်းမြောက်လို့မရသေးဘူးလက်မောင်းရင်းကလည်းနားရဲ့အဲ့ဒီအတွက်အနေထိုင်နဲ့လေးကျင်ကန်းလေးလည်းသိချင်ပါတယ်အေးအဲ့ဒါတော့အနေထိုင်ကတော့ထားလို့မရဘူးဆိုမထားဘဲနဲ့ပေးနေပို့ဆိုတဲ့เนาะအိမ်ထဲမှာတန်းလေးလုပ်ပေးထားရမယ်เนาะ तू လမ်းလျှောက်ဖို့လေ तू အခုဒုန်းနဲ့ထောက်သွားတာမဟုတ်လားအဲ့လိုသွားတာလည်းကောင်းပါတယ်သူကပူကောင်းတာတော့အိမ်ထဲမှာသူတင့်တဲ့နေရာပေါ့ကိုယ့်အိမ်နဲ့ကိုယ်အဆင်ပြေတဲ့နေရာလေးမှာတံပါးလေးလုပ်ပေးထားမယ်အဲ့တံပါးလေးမှာရှောက်ရင်သူ့အတွက်အန္တရာယ်ကင်းတယ်အဲ့တံပါးလေးပြီးမှလည်းပဲနီးနီးမှခုံလေးချထားညောင်းသွားသူထိုင်နာပါပြီးရင်ရှောက်ပါထိုင်နာပါရှောက်ပါနောက်အကြံပေးချင်တာနှစ်ခုရှိသေးတယ်တစ်ကရေချိုးကနေရေချိုးကနေတိုင်းချီပွားကိုစားပို့ရပါမယ်ပို့တဲ့ခါမှာအလျားလိုက်ပို့ရပါမယ်အချိန်90ပို့ရပါမယ်နော်နောက်အခုခေတ်ခါမှာ
จำมาอยู่ตรงนั้นเลยสิพนักดีมาจำมาอีพนักซะดูจำมาเนาะฮะพาลีดีพาลีตรงนี้อภูรีบาอภูรีบาเลยเออจำมาอีพนักกูซีบีบาลูกเสียเปียวลูกบาเลยเนี่ยโอเคบ้างเช่นที่สุดมาเลยเสียเช่นฮัลโหลสาวอันนาเกะไปหาเชียร์บาซีเนี่ย